ကျွန်တော်ကလည်းအဲဒီကလေးဝက်ချက်ကတော့ဟိုပွင့်လင်းလင်းပေါင်းတယ်တကယ်ကြီးလို့ပေါင်းတယ်နော်ဟိုအခုတခုကငါကလပ်သွားခြင်းနဲ့ဆိုလဲသူကလိုက်ဂျွိုင်းပြီးတယ်ပါသွားခြင်းနဲ့ဆိုလိုက်ဂျွိုင်းပြီးနောက်ဆုံးအဲအကဲကျွန်တော်ကအရင်ဟိုဖေးဆော့အရင်ကြည့်အကျော်အရင်တက်တက်တယ်အဲ့လိုတော့မာစတာသွားရင်တော့မတူဘူးပဲအဲ့တော့ဟိုတိတ်ပြီးတော့ပြဿနာတိတ်မရှိတော့ဘူးနော်လင်းမြန်းနဲ့တော့တ
ဘလူကိုကဘောနော်အာဘာလူကျင်တာလဲဘလူလူမျိုးလူကျင်တာလဲအရင်ဆုံးကိုကိုကိုပြန်မေးတက်တာဘောနော်ကိုရွေးချယ်တဲ့လူကိုကိုလူကျင်တဲ့လူကိုလူကျင်တဲ့ပုံစံမျိုးဖြစ်တဲ့လူကိုပဲမရရအောင်ရှာပြီးတော့ရွေးချယ်တာဘောနော်အဲ့ဆိုတဲ့ခါကျတော့ကိုရွေးချယ်ထားတဲ့လူဆိုတော့သူ့ရဲ့အကြောင်းကိုကကောင်းကောင်းကာကြီးရနေအာဒီသိရပါဘော။ तू तू ဖြစ်ချင်တာ तू ဘာ तू ကဘယ်လိုလူမျိုးလဲ तू ကဘာတွေကြိုက်တယ်လဲအဲ့လိုမျိုးအဆဆရာသိရပါတော့။နောက်ပြီးတော့လဲအမကကြတော့အရင်ကလေးကအဲ့လိုမျိုးလေဟိုယောက်ျားနဲ့မိန်းမရင်ပေါင်တန်းပြီးတော့အဲ့လိုမျိုးဘဝတစ်ခုကိုစိုးတူကောင်းပန်းရလေဖြတ်တန်းတာကိုအမကသဘောကျတယ်။အဲ့ဆိုတော့အမကအမြင်နဲ့သူ့ကိုနားလဲပေးတယ်။နောက်ပြီးတော့လဲအမကသူ့ကိုယုံကြည်အောင်အမြင်နဲ့နေပြတာပေါ့နော်။ဟိုပြောရမယ်ဆိုကြားကွက်ထိုးတယ်လို့ပေါ့ကိုကနှစ်ကွက်စားခြင်းအရင်တစ်ကွက်ချကြွေးလိုက်တာပေါ့ချကြွေးလဲချကြွေးလိုက်ကောသူကအဲအဲ့တစ်ကွက်မှသူကအဲငါ့ကိုတော်တော်ကြေရောအဲငါ့ကိုတော်တော်ချစ်တယ်ရောဟိုအိမ်တော်ကြပြီဆိုလို့ရှင်အဲ့လိုမျိုးတယောက်ကိုခွင့်လွတ်နိုင်ရမယ်ပေါ့နော်အဲ့မှာဒီအိမ်တော်ကြီးကတတရာနဲ့ပျော့ပျော့ရွှင်ရွှင်တချို့ဟိုဘယ်လိုပြောမလဲနေရာတကာလိုက်ကြည့်နေပြီးတော့အပြစ်ပြောနေရဲလို့စိတ်ကောက်နေရဲလို့ဆိုလို့ရှင်အဲ့လိုမျိုးဆိုရင်ဘယ်အဆင်ပြေနိုင်မလဲနော်အဲအားကြောင့်မလို့နင်ကအရင်ဆုံးသူ့ကိုတီးခံပြရဲနောက်ပြီးတော့ကျင်နာပြရဲနောက်ပြီးကြရဲသူ့ကိုကပို့ပြီးဂိယူဆိုင်ပြရဲအဲ့ခါကျတော့သူကလည်းကိုဟိုယုံကြည်လာပေါ့အဲ့ဆိုတော့ဘဝတစ်ခုကိုဖျက်ဆီးတဲ့အခါမှာဟိုတယောက်နဲ့တယောက်နားလည်မှုတွေရှိပြီးတော့တတရရာဖြစ်တာပေါ့နော်